တွေးပေါင်းချိန်ချိန်ကြီးတဲ့အခါမှာအပေါ်တွေးရ180အောက်တွေးရ130ဆိုရင်ကျွန်တော်တို့ကစေးုံစေးကန်းကိုအရေးပေါ်ပြေးရမှာလားပေါ့နော်အဲ့ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ကျွန်တော်သိတဲ့အကြောင်းအရာလေးတချို့ဒီဗီဒီယိုမှာ share လုပ်ပေးပါမယ်ပုံမှန်ဖြစ်တော့ကျွန်တော်တို့တွေမှာလူတယောက်ကိုတွေးပေါင်းချိန်တဲ့အခါမှာတွေးပေါင်းချိန်က120 80အောက်မှာရှိနေဖို့လိုတယ်ပေါ့နော်130 80လောက်ဖြစ်နေရင်တော့ဒါကိုကျွန်တော်တို့ pre hypertension လို့ခေါ်တယ်တကယ်လို့မှ140 90အထက်ဆိုရင်တော့ဒါကိုကျွန်တော်တို့တွေးတိုးလို့ယူဆရတယ်ပေါ့နော်တွေးတိုးမှာကျွန်တော်ခုနပြောခဲ့တဲ့အပေါ်တွေးရ180အောက်တွေးရ130ဆိုရင်ဒါကတော့အရေးကြီးတယ်ပေါ့နော် severe hypertension လို့ခေါ်တယ်ခက်တာကတွေးတိုးတွေကလက္ခဏာပြလေမရှိဘူးတချို့လူတွေကတွေးပေါင်းချိန်လိုက်တယ်ကျွန်တော်ခုနပြောသလို180 130လောက်များနေပေမဲ့ဘာလက္ခဏာမှမပြဘူးပေါ့နော်အဲ့လိုလူတွေဆိုရင်ရောကျွန်တော်တို့ကစေးုံတင်ဖို့လိုသလားအရေးပေါ်စေးုံပြေးဖို့လိုသလားလို့မေးရင်တော့လေကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာဝန်တွေဘယ်လိုမျိုးမြင်တယ်လဲဆိုတာလေးကိုပြောပြပေးပါမယ်ကျွန်တော်တို့လူတယောက်ကိုတွေးပေါင်းချိန်လိုက်တယ်တွေးပေါင်းချိန်180 130အရန်တက်နေတယ်သို့တော့တခြားဘာလက္ခဏာမှမပြနေဘူးပေါ့နော်အားလုံးကောင်းနေတယ်ဆိုရင်အရေးပေါ်စေးုံပြေးဖို့မလိုပါဘူးဒါပေမဲ့ဆရာဝန်ဒီကိုချက်ချင်းသွားဖို့လိုတယ်။ဘာကြောင့်လဲဆိုတော့အဲ့လိုအခြေအနေမျိုးကိုကျွန်တော်တို့က24နာရီအတွင်းသွေးပေါင်ချိန်ကျအောင်ဆိုပြီးဆေးတွေတိုက်ဖို့လိုတယ်။အဲ့လိုမှမတိုက်ဘူးဆိုရင် hypertensive urgency ဆိုတဲ့အခုအခြေအနေကနေအသက်အန္တရာယ်ဖြစ်နိုင်တဲ့ emergency ဆိုတဲ့အခြေအနေမျိုးကိုရောက်သွားနိုင်တယ်။အဲ့တော့ကျွန်တော်ခုနပြောသလိုပါပဲသွေးပေါင်ချိန်အရန်တက်နေတဲ့လက္ခဏာမပြပေမဲ့ဆရာဝန်နဲ့တက်ပြဖို့လိုတယ်။အရေးပေါ်ဆေးရုံပြေးဖို့လိုတာတော့မဟုတ်သေးဘူး။နောက်အခုပြောမယ့်အခြေအနေကနောက်တစ်ခုတွေးပေါင်းချိန်လိုက်လို့180 130ဖြစ်နေတယ်ဒါနဲ့အတူကျွန်တော်တို့ခန္ဓာကိုယ်မှာတွေးမတရားတိုးတာရဲ့နောက်ဆက်တွဲအနေနဲ့ကျွန်တော်ရဲ့အုံနောက်တွေနှလုံးတွေကြောက်ကပ်တွေကျွန်တော်ရဲ့မျက်လုံးတွေသွေးကြောတွေပေါ့နော်ဒီလိုနေရာမျိုးတွေမှာထိခိုက်မှုတွေဖြစ်သွားတဲ့အခြေအနေမျိုးဆိုရင်အရေးပေါ်ဆေးရုံတက်ဖို့လိုပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီလူမှာအသက်အန္တရာယ်ရှိနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့ hypertensive emergency လို့ဒါကိုသတ်မှတ်တယ်အဲ့တော့လူနာတွေအနေနဲ့ဘယ်လိုသိနိုင်မလဲဆိုတော့တွေးပေါင်းချိန်ကြည့်ပါချိန်ကြည့်လို့မှ180 120အထက်တက်နေတဲ့ဒါနဲ့အတူကျွန်တော်အုံနောက်အောင်ကျော်နဲ့ပတ်သက်ပြီးတော့လေဖြန်းလေဖြတ်သလိုလက္ခဏာတွေဖြစ်လာတယ်ခေါင်းတွေမတရားထိုးကြိုက်တယ်နော်အာယုံတွေဝေဝါးတယ်မျက်စိအမြင်တွေဆုံးရှုံးတယ်စသည်ဖြစ်ပေါ့နော်ပြီးတော့ကိုယ်တချမ်းလှုပ်လို့မရဘူးခြေတွေလက်တွေတဲရတာလေးလံလာတယ်ဒီလိုအခြေအနေမျိုးတွေပေါ်လာတယ်ဆိုရင်သတိထားပါဒုတိယတစ်ချက်အနေနဲ့ကျွန်တော်နှလုံးသွေးကြောနဲ့ပတ်သက်တဲ့ပြဿနာတွေပေါ့နော်ရှင်မအောက်တယ်မောတယ်အသက်ရှူမဝဘူးရင်တုန်တယ်ပြီးတော့ကျွန်တော်တို့ရဲ့ခြေထောက်တွေမှာတင်းလာတယ်နော်ဒါမျိုးတွေဆိုလဲကျွန်တော်တို့သတိထားဖို့လိုတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့အမြင်အာရုံနဲ့ပတ်သက်တာပေါ့နော်သွေးတွေတိုးလာပြီးရုပ်တရက်ကြည့်ရတာမကောင်းတော့ဘူးမျက်စိတွေဝေဝါးလာတယ်အမြင်နှစ်ထပ်တွေးတယ်တချို့နေရာတွေမှာကျွန်တော်တို့အမဲရောင်အဆက်တွေပေါ့နော်ကျွန်တော်တို့ရဲ့အမြင်လွှာမှာသွားပြီးတော့ blind spot လို့ခေါ်တယ်ပေါ့နော်မမြင်ရတဲ့အကွက်လိုက်တွေမမြင်ရတာမျိုးတွေဖြစ်တယ်ဆိုရင်လည်းအရေးကြီးပါတယ်အဲ့တော့ကျွန်တော်ခုနပြောတဲ့အကြောင်းအရာတွေထဲမှာခန္ဓာကိုယ်မှာရှိတဲ့အရေးကြီးတဲ့ကိုယ်တွင်းအင်္ဂါတွေကိုတွေးတိုးကထိခိုက်စေတဲ့လက္ခဏာတွေပေါ်လာတဲ့ဆိုတာ ਨੇ ဆေးရုံကိုချက်ချင်းပြေးဖို့လိုပါတယ်အဲ့လိုအခြေအနေမျိုးဆိုရင်တော့ဒီတက်နေတဲ့တွေးကိုကျွန်တော်တို့ကဆေးတွေထိုးပြီးတော့ချဖို့လိုပါတယ်အဲ့တော့အဓိကသိသိချင်တာကကိုယ့်ရဲ့တွေးပေါင်းခြင်းကိုပုံမှန်လေးချိန်စေချင်တယ်ချိန်လို့မှကျွန်တော်ခုနပြောတဲ့အခြေအနေတစ်ခုဆိုရင်တော့လေ180 130ဆိုရင်မပေါ်စားသင့်ပါဘူးအသက်နဲ့ရှိနိုင်ပါတယ်အဲ့တော့တွေးတိုးရှိတဲ့လူတွေအတွက်ဒီဗီဒီယိုလေးကအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်